ဟယ်လိုခုပြပေးနေရတော့ညီမတို့ဆိုင်မှာလင်းရတဲ့အရန်ကောင်းပြီအခန်းလေးရောင်းရတယ်ປີ60 COB ဓမီလေးပဲဖြစ်ပါတယ်ရှင်ဒီပစ္စည်းလေးရဲ့အကြောင်းကိုအသေးစိတ်ပြပြပေးတော့ပါမယ်ရှင်သူ့ရဲ့ဘူးပုံစံလေးညာဆိုလို့ရှိရင်ဒီလိုမျိုးကတ်ထူဘူးပုံစံနဲ့လာပါတယ်ရှင်သူ့ရဲ့အထည်မှာပါရီပါလဲကြည့်ကြည့်ရအောင်သူ့ရဲ့အထည်မှာဆိုလို့ရှိရင်ဒီလိုမျိုးປີ60ဓမီအစီတစ်လက်ပါမယ်ပြီးတော့သူ့မှာဘက်ထရီနှလုံးလေးပါပါတယ် WHV0 battery နှလုံးလက်ပါပါပါတယ်ပြီးတော့သူကအသွင်းရတဲ့မျိုးစာဖြစ်တဲ့အတွက်ကြောင့်အသွင်းချိုးပါပါတယ် ဒီထဲမှာဘယ်လိုမျိုးတွေအသုံးပြုလို့ရတယ်လဲဆိုတာပြပြပေးတော့ပါမယ်။သူ့မှာမိမိလေးလက်ပါတယ်။မိမိလေးရဆိုလို့ရှိရင်ကာလာနေအောင်ပါတယ်။အဖြူရအနီရအနီကမှအရေးပြအေးပေါ့ချက်ပြားမိနေနဲ့သုံးလို့ရတယ်။နောက်တစ်ခုကသူကဒီဘက်ဆူကိုဖြုတ်ပြီးအာမသွေးချင်လို့ဆိုလို့ရှိရင်ဒီအာသွင်းတိုက်ရိုက်ပေါ့နော်။အာသွင်းတိုက်ရိုက်အသုံးပြုလို့ရတယ်။အာသွင်းပောက်လေးလည်းပါတယ်။ပြီးလို့ရှိရင်ဒီအပေါက်လေးကကြတော့အေးပေါ့အချင်းဒီမှာခဏတပြုတ်ဖုံးဝတ်သွင်းလို့ရတဲ့အပေါက်လေးလည်းပါတယ်။ ပြီးတော့ဒီ P90 ဓမီရှီလေးကဇွန်ချုပ်ချက်လေးရပါတယ်။ဒီ P90 ဓမီလေးရဲ့လင်းအားလေးကိုပြပြပေးပါမယ်ရှင်။အခုပြပေးနေရောတော့ P90 ဓမီလေးရဲ့လင်းအားလေးပဲဖြစ်ပါတယ်။ဒီ P90 ဓမီရာဆိုလို့ရှိရင် L2 meeting နဲ့ပြုတ်လှထားပြီးတော့တချောင်းလင်းရားလဲတအားကောင်းပါတယ်။ပြီးတော့သူကဇွန်ချုပ်ချက်လေးရပါတယ်ရှင်။ အခုပြပေးနေရတော့သူရဲ့ဇွန်းအချိ आ आ, आ, आ ု့အချက်ပုံစံလေးကိုပြပေးနေရပါရှင်။သူကအစင်ရလည်းသုံးစင်ပါပါတယ်။အလင်းဆုံးရဲ့အမိန်ရဲ့ဖလက်ရဲ့ဆိုပြီးအစင်သုံးစင်ပါရဲ့အဲ့အတွက်ကြောင့်လေအာဒီအားကြဲကြခံကျင်တဲ့သူတွေအမိန်အင်းနဲ့လည်းသုံးပြလို့ရပါရဲ့ရှင်။သူ့မှာဆိုလို့ရှိရင်ဗင်မီလေးလဲပါပါတယ်။ဗင်မီလီယာဆိုလို့ရှိရင်နှစ်យ៉ាងပါပါတယ်။အဖြူလေးရဲ့အဖြူကမှအလင်းဆုံးအမိန်ပါပါပါတယ်။ပြလို့ရှိရင်အနီပေါ့နော်။ အမီးအမေတို့ကဖလက်မီပါသေးရဲ့ရှင်။ဒါအကြီးပေါချက်ပြမီမီနဲ့လည်းအတုံးပြူလို့ရပါတယ်။အခုညီမပြပြပေးရဲပြီး60အ CO ဗီတာမင်လေးကိုမာယူချင်တယ်ဆိုလို့ရှင်ညီမတို့ try 7မှာမာယူလို့ရနိုင်ပါဘူးရှင်။